ငါမူးလို့ပြောတာမဟုတ်ဘူးနော်ကျော်စင်ဝါတောက်လို့ကောင်းတဲ့ကောင်းစားရက်တစ်ခွက်ပေါ့ဈေးလေးကြီးတယ်တောက်လို့လည်းကောင်းတယ်အေးဒါပေမဲ့မူးတယ်ကွာအေးအဲ့လိုပဲဘွားကလည်းဒီအိုင်နေကွာမွေးဖွားခြင်းရှင်သန်ခြင်းတွေပျော်ရွှင်နေရသူရှိနေမှာဒီဆုံးခြင်းဆုံးရှုံးရခြင်းတွေဝမ်းနဲ့နေရတဲ့လူရှိတယ်ကွာအနိုင်ရသူတွေရဲ့ပြောရှုံးနေရသူရဲ့မျက်ရည်ကျနေမှာမအောင်ဝဲခံနေရကွာပြောရင်ဘဝကလည်းဟာရဟာတာကွာငါကြောင့်နစ်နာရလူရှိနေပါငါပြုံးပြုံးကြီးကိုမောကြွားလို့တာကောင်းသားမြတ်လည်းမဟုတ်ဘူးလွတ်တဲ့ဘောကောင်းလည်းမဖြစ်တဲ့ငါတမ်းမိုးထားပြီးချစ်နေလူရှိတယ်ကွာ25ရက်12လ2025ည9:25